လောကရဲ့မေးလို့ရမေးအစီအစဉ်မှာရောက်နေပါပြီ Let's go ဝိုင်းလေးဆိုတဲ့အကောင့်ကြီးကမေးတာစိုင်းမန်ရဲ့အချစ်ရည်တဲ့ဒါကြဘယ်လိုပြောရမလဲအကုန်လုံးကသိရှင်နေကြတဲ့အကြောင်းပေါ့နော်အချစ်ရည်ကကြတော့တခြားမီဒီယာရဲ့အင်တာဗျူးမှာလည်းအများအားဖြေပါတယ်အခုလက်ရှိအချစ်ရည်ကတော့အမှန်တမ်းပြောရမယ်ဆိုရင်စိတ်ငယ်ပါအဲကိုလာပြီးတော့အဲ့လိုသဘောကျလို့ဆို propose လုပ်ထားရတူတော့ရှိရဲ့ဒါမဲ့ဟိုမိသားစုအတွက်ကိုပို့ပြီးတော့အချိန်ပေးနေရတဲ့အချိန်လည်းဖြစ်တယ်ပြီးတော့အလုပ်ကိစ္စအတွက်ကိုလည်းပို့ပြီးအချိန်ပေးနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ချစ်သူကတော့မထားသေးပါဘူးဒူလိုင်းမိုးအကောင့်အပြင်မှာမာနကြီးတက်လားတဲ့အပြင်မှာလည်းမကြီးဘူးရုပ်ရှင်ထဲမှာလည်းမာနမကြီးပါဘူးရှင်အပြင်မှာရန်ခင်မှုကောင်းပါတယ်လို့ပြစ်သက်တွေအားလုံးလည်းချစ်တယ်ပြစ်သက်တွေအားလုံးလည်းခင်ချင်ပါရှင်အင်းနောက်တစ်ယောက်ကမိထားတာကမမခုတလောအမှုပညာလှုပ်ရှားမှုလေးပြောပြပါတဲ့အခုလက်တလောဆိုရင်ကြတော့အမ2019ခုနှစ်အတွက်ကိုပြက်ကတိန်လေးတောက်လျှောက်ရိုက်ဖြစ်နေရဲ့ဒီလောက်ကုန်ကြလို့ရှင်ကျဲကလေးရဲ့ကောင်းကင်ဆိုဇလန်တွေအစ်တကလေးတခုရိုက်ဖို့ရှိရပါတော့ဒီဇလန်တွေမှာကြတော့အမရဲ့ကြောတက်ဆိုရဲ့နှစ်ယောက်အတူတူတွဲပြီးရိုက်ရမှာပါနောက်တစ်ယောက်မိသားငိမ့်ငိမ့်ချစ်စောတဲ့မပိုးတဲ့ဘဝမှာအလိုချင်ဆုံးအရာတစ်ခုပြောပြပါလားတဲ့အလိုချင်ဆုံးအရာဆိုလို့ရှိရင်ကြတော့အခုဟိုဘယ်လိုပြောမလဲအလိုအပူပင်နေအများကြီးအလို stress တွေအများကြီးမရှိဘဲနဲ့စိတ်ပင်ပန်းစရာတွေမရှိဘဲနဲ့တကယ်ငိမ့်ငိမ့်ချင်ချင်အေးချင်ချင်လေးနဲ့နေရတဲ့ဘဝတစ်ခုကိုတော့အလိုချင်ဆုံးပါပဲနောက်တစ်ခုကနန်းလေးဆိုရဲ့အကောင့်မိသားတာမမဆိုင်မှန်ရေးမမရဲ့အသက်နဲ့မွေးနေ့လေးပြောပြပေးပါနော်တဲ့အမရဲ့မွေးနေ့ကကြတော့ဒီဇင်ဘာလ3ရက်နေ့ဒီဇင်ဘာလ3ရက်နေ့ကြလို့ရှိရင်အမအသက်26နှစ်ပြည့်ပါပါလာရိတ်အောင်နဲ့လိုက်အောင်မိသားရဲ့ညီကောင်မောင်နှမဘယ်နှယောက်ရှိလဲဖြည့်ပေးပါဦးနဲ့မောင်နှမကအားလုံး၄ယောက်ရှိရဲ့အမကြီးစွာစင်ကူမာနေရဲ့ဒီဆိုင်မှန်ကကြတော့ဒုတိယမြောက်သမီးပြမောင်အငယ်လေး၂ယောက်ရှိပါတယ်ထွတ်ခန်းနဲ့အမဆိုင်မိုင်ကဗမာနေရလေတဲ့အမရန်ကုန်မှာနေရရန်ကုန်ပဇွန်တော်မြို့နယ်မှာနေပါတယ်ကောင်မလေးတဲ့ကောင်မလေးရဲ့မိသားရဲ့မပိုးအကြိုက်ဆုံးအစားအစာအကြိုက်ဆုံးအရာအကြိုက်ဆုံးတခြင်းတစ်ပုဒ်တဲ့မမပိုးထားရအပေးနေပါမယ်အရင်ချစ်တယ်ကျေးဇူးတင်ပါတယ်ညီမလေးအမအကြိုက်ဆုံးအစားအစာဆိုလို့ရှင်တော့မအဲ့လိုအချင်းငန်ဆက်အရာဓာတွေပါတဲ့အစားအစာတွေမှကြိုက်တယ်ဒီအကြိုက်ဆုံးအကြောင်းဆိုလို့ရှိရင်ကျတော့အခုလက်ရှိတော့အမအဖြူရောင်သဘောကြတယ်အဖြူရောင်ကြိုက်တယ်ပေါ့နော်အကြိုက်ဆုံးတခြင်းတစ်ပုဒ်တဲ့အကြိုက်ဆုံးတခြင်းတစ်ပုဒ်ဆိုလို့ရှိရင်အမအခုလက်ရှိနားထောင်နေတဲ့အရန်လေးအမကြိုက်တဲ့တခြင်းဆိုလို့ရှိရင်အမအိုင်ရင်စီမှာမြစ်ဆိုလာတဲ့အရေးတစ်ခုလို့ဆိုတဲ့တခြင်းလေးအမအရန်ကြိုက်နေတယ်ကေတရီအားမိသားရဲ့မမရဲ့အချစ်ဦးရှိရင်တဲ့ဘယ်မှာစတွေ့ရလဲဘယ်တော့စတွေ့ရလဲပြောပြပါတဲ့အဲ့ဒါဘယ်လိုပြောမလဲအချစ်ဦးဆိုတာအဲ့ဒါမှတ်မိရအောင်စဉ်းစားလီလီလာမင်းနဲ့သပင်းကိုဘလို့ကောင်းအောင်လုပ်လဲနီလန်လေးပြောပါတဲ့သပင်းကကြတော့အမကအဲ့လိုဟိုသူများလည်းလိုမျိုးအရန်ကောက်တာတို့ဖြောင်းတာအပူတွေထိတာမျိုးတိတ်မလုပ်ဘူးပေါ့နော်သပင်းဆိုလို့ရှိရင်လည်းအမကအဲ့လိုဟိုပုံမှန်ဆိုလို့ရှိရင်တဘာဝအတိုင်းပဲ၆ခံလာတဲ့သဘောကြတယ်ဘလို့ကောင်းအောင်လုပ်လဲဆိုလို့ရှိရင်နောက်နေ့လိုကောင်းချုံမယ်ဆိုလို့ရှိရင်မဒီနေ့ညလိုမှအဲ့လိုသပင်းကိုအုံးစီပဲဖြစ်ဖြစ်တန်လင်းစီပဲဖြစ်ဖြစ်တကောင်းတော့အဲ့လိုရွှဲနေအောင်လုပ်နေပါတော့အဲ့လိုပုံစံဒီအမလုပ်ဖြစ်တယ်ပြီးတော့အမနည်းနည်းလေးဟိုစိတ်ထဲမှာသပင်းနည်းနည်းအဲ့လိုအပူတစ်ခါလေးကျရှူတင်ဆိုတောက်လျှောက်အပူတွေထိတာမျိုးရှိရယ် separate ဖြစ်နေတာမျိုးရှိရယ်ပေါ့နော်အဲ့လိုပျက်စီးသွားပြီဆိုကိုယ်စိတ်ထဲမှာထင်လိုက်တာနဲ့အမဘာလုပ်လဲဆိုတော့ကျုပ်အကာလေးနဲ့ဒီတန်လင်းစီလေးနည်းနည်းရောပြီးမှာသပင်းကိုလေအဲ့လိုလိမ့်ထားပြီးတော့မှအဲ့လိုဟို၃နိုင်လောက်ကြအောင်လို့ရွှဲနေအောင်လိမ့်ထားပြီးတော့အမပေါင်းတင်တာမျိုးလုပ်တယ်ပေါ့နော်အဲ့ဒါကြောင့်အမသပင်လေးကောင်းနေတာပါလို့အောက်ကာတန်းဝင်းနဲ့ပိုးချပြခင်ကနေစိုင်းမိုင်လို့လူတိများရတဲ့အပေါ်မှာအမရဲ့ခံစားချက်ကဘလို့လဲပြတဲ့အမ်ဘလို့ပြရမလဲအရန်ဝမ်းတာရယ်ပေါ့နော်အမအခုဆိုလို့ရှိရင်အမပြိတ္တတွေကုန်လာဒီကလေးတိတိလေးကနေစပြီးတော့အပိုးကအရွယ်တိတာမှာပိုးချပြခင်ဆိုတာပျောက်သွားပြီးစိုင်းမိုင်သူဖြစ်သွားရယ်ပေါ့နော်အဲ့တော့ဟိုအခုလိုမျိုးအမကိုစိုင်းမိုင်သူပြီးတော့အတိမတ်ပြုတ်ပေးကြရယ်ပေါ့မှာအမကျိုးစားအကျိုးလည်းနဲ့သွားတယ်အမပင်ပန်းအကျိုးလည်းနဲ့သွားတယ်ပေါ့နော်ပြိတ္တကအမကိုချစ်လာကြတဲ့ပုံမှာအမတကယ်အများကြီးဝမ်းတာပါတယ်စောင်းမြင်နဲ့ဘဝမှာပြန်မထနိုင်တော့တော့ဘူးထင်ရလောက်အောင်ကိုစိတ်တက်ကြတဲ့အချိန်မျိုးရှိခဲ့ဘူးလားတဲ့အမြင်အားပေးနေပါတယ်နော်တဲ့အဲအဲ့လိုမျိုးစိတ်တက်ကြခဲ့ဘူးတဲ့အချိန်ရှိလာတော့အဲ့လောက်ထိဟိုပြန်မထနိုင်လောက်တဲ့အထိလောက်တော့စူးစူးဝါးဝါးစိတ်တက်ကြဖို့ကတော့မရှိဘူးဒါပေမဲ့အဲ့လိုဟိုအရန်အပေါ်စိတ်ဖြည့်ဆည်းမှုတွေအရန်များလာတဲ့အချိန်မှာအဲ့လိုစိတ်ညစ်တာမျိုးတော့တုံ့ဘူးတယ်ပေါ့နော်ဒီအလုပ်ကိစ္စမှာဖြစ်ဖြစ်ထားကြလို့ရှိရင်အမတော့ဒီနုပညာအတိုင်းဝမ်းမှာနေရတဲ့ခါကျဒီ Facebook ကနေကိုယ်တိုက်ခိုက်တာမျိုးတွေနောက်ပြီးတော့အဲ့လိုဝမ်းနေရမျိုးတွေရှိရပေါ့နော်။နောက်ညီမအမဖြေဆုံးသွားတဲ့အချိန်တော့ဆိုလို့ရှိရင်အမအရင်စိတ်ဒုက္ခတွေရောက်ခဲ့ပြီးရပေါ့။အမဘယ်လိုမျိုးပြန်တက်မနိုင်လဲဆိုတော့အမနောက်ထပ်အမိရှိသေးတယ်မောင်နှမတွေရှိတယ်ပိုးချီသေးတယ်ပေါ့နော်။အမရဲ့မိသားစုတွေအမအတော်တွေဝိုင်းပြီးအမအားပေးကြတယ်။ပြီးတော့အမရဲ့ပရိသတ်တွေကလည်းအမကိုဝိုင်းချစ်ပေးကြတယ်ပေါ့နော်။အားလုံးရဲ့အင်အားနဲ့အမပြန်ပြီးတော့ဒီလိုမျိုးရက်တည်နိုင်တာပါလို့အဲ့တော့လည်းအားလုံးကျေးဇူးများကြီးတင်ပါတယ်။သွန်းနဒီစံနဲ့မမရဲ့နှာခေါင်းက original လားဓမ္မမုံပြင်လာတာလားယင်းနဲ့စိတ်မဆိုးရဘူးเนาะတိကျင်လို့ပါဟဲဟဲတဲ့အဲသွန်းဒီစံမပြောချင်တာကအမနှာခေါင်းက original အဲမနည်းနည်းလှချင်လို့ဒီဘေးဘက်လေးနည်းနည်းလေးပြင်ထားတာတော့ရှိပါတယ်ပြင်မှုပါတယ်အောင်ချူးခန်းနဲ့နောက်ထပ် series ထည့်ရိုက်နေပြီလားတဲ့
နောက်တဲ့ဆီရီကထက်ရိုက်တော့မှာပါဒီအောက်တိုဘာလ၄ရက်နေ့ကနေစပြီးတော့တိတ်ကလေးရဲ့ကောင်းကင်ဇာတ်လမ်းတွေအတိတ်ကလေးစပြီးတော့ရိုက်တော့ပါမယ်လို့အခါကြလို့ရှင်နဲ့အားပေးပါအောင်လို့ Justin Pio တဲ့ဘလို့ယောက်ျားလေးမျိုးကိုသဘောကျလဲအမားတဲ့လောလောဆယ်ဆိုလို့ရှင်တော့အမဘလို့ယောက်ျားလေးမျိုးမှသဘောမကျဘူးပေါ့နော်ဒါပေမဲ့ဒီအနာဂတ်အတွက်အဲ့လိုစိတ်ကူးထဲမှာပုံဖော်ထားတဲ့ပုံစံမျိုးပေါ့ဒါတော့မိန်းကလေးတိုင်းမှာရှိရယ်ပေါ့နော်အဲ့အဲ့လိုပုံစံမျိုးဆိုလို့ရှင်တော့အမကဒီလိုဟိုရုပ်ရည်အရန်လာနေတဲ့ပုံစံအရန်ချောမောမွတ်ထွန်းနေရမျိုးဆိုလို့ရှင်အမသဘောမကျဘူးလို့ဟိုအဓိကကျတော့ဒီရုပ်ရည်ထက်ဆက်လို့ရှင်စိတ်တဘဆန်ကကောင်းမွန်တဲ့ယောက်ျားဖြစ်ရမယ်။ယောက်ျားဖြစ်တဲ့စိတ်တမျိုးရှိရမယ်။နောက်တစ်ခုကအမောက်ပေါ်တစ္ဆာရှိရမယ်။ပြီးတော့အမနဲ့ဒီမကောက်အမရဲ့မိသားစုပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ပါအစင်တည်းရဲ့လူမျိုးဖြစ်ရမယ်။ပြီးတော့ဒီဟိုဘယ်လိုခေါ်မလဲကိုမင်းကလေးဟိုကာကွယ်ပြီးတော့ပေါ့ခြေတန်းနဲ့မမမမရက်တည်နေတဲ့ယောက်ျားမျိုးဖြစ်ရမယ်။အဲ့လိုယောက်ျားမျိုးဆိုရင်အမသဘောကျပါတယ်။လီဒီမေတဲ့ဘလို့ fashion မျိုးကိုနှစ်သက်တလဲဆိုတာသိကျင်ပါတယ်တဲ့ဟုတ် fashion ဆိုလို့ရှင်တော့အမမင်းကလေးဆန်တဲ့ပုံစံမျိုးတွေသဘောကျတယ်ပေါ့နော်မြန်မာဝတ်စုံလေးဝေးရတာသဘောကျတယ်နောက်ပြီးတော့အဲ့လိုဟိုချစ်စရာကောင်းတဲ့ခေါင်းဝင်လေးဝေးရတာလည်းသဘောကျပါတယ် born to die နဲ့အဲ့ဒီအကောင့်တွေကမေးထားတယ်ဒီစားပနှစ်ယောက်ထားဘူးလဲမေးကျင်တယ်တဲ့တယောက်မှမထားဘူးဆိုလို့ရှင်လည်းလိမ့်နေပြုံးအဲအမ2016ခုနှစ်ကနေ19ထိပေါ့နော်အမဒီစားယောက်ထားဘူးပါတယ်မနိုင်ပြောတာပါစာရဲဝန်းနဲ့ဆိုင်မိုင်လေးဘဝမှာအမတ်တရဖြစ်ပြီးတော့အရန်ပျော်ခဲ့ရတဲ့အရာတခုတဲ့အဲ့လိုအချိန်လေးတခုရှိခဲ့ဘူးရဲ့အဲ့ဒါဘာလဲဆိုတော့2014တော့အမမစ်ဝေါ်ပြိုင်နေတဲ့အချိန်ပေါ့နော်ကက်မွေနေတဲ့အချိန်မှာအမကဒီ MRT ဘုံမှာတက်လက်နေရွေးတော့ဒီဇလန်တော့ရိုက်ဖို့တော့တက်လက်နေရွေးတဲ့ခါကျအမသွားပြီးတော့လူရစ်စစ်သေးရပေါ့နော်အဲ့တော့မလွယ်ဘူးအယောက်4000ကျော်မှာမှသူက50ရွေးတာအဲ့တော့ဆိုလို့ရှိရင်ဒီ3ရက်ဆက်လိုက်ပေါ့နော်အမဒီ training ကနေပြေးပြေးပြီးတော့မှအတင်းဟိုမရရအောင်သွားပြီးတော့ casting လုပ်ခဲ့ရပါတော့တေးဥဆောင်ဟိုပြိုင်ပွဲဝင်ခဲ့ရတာပေါ့အဲ့မှာပါသွားပါပြီဆိုပြီးအမလှမ်းပြီးအကြောင်းကြားချင်အမအရန်ဝမ်းသာပြီးအဲ့တော့အမဒီ training camp ကနေအိမ်ပြန်တဲ့အချိန်ပေါ့နော်တငယ်ချင်းတွေအများကြီးနဲ့အဲ့မှာသူတို့စီကနေဖုန်းဝင်လာတဲ့အချိန်မှာဝမ်းသာလို့လို့မျက်ရည်တောင်ဝင်အရန်ပျော်သွားပါတော့အဲ့ဒါလေးကတကယ်ဘဝမှာဟိုပျော်ရွှင်စရာအကောင်းဆုံးခိုက်တံလေးပါပဲဟုတ်တိဟ lucky goldfish တဲ့ဘလို့လူမျိုးကိုလက်ထက်မဲ့စဉ်းစားထားလေတဲ့ဘယ်အသက်အရွယ်မှာအိမ်အောင်ပြုမယ်လို့ဆုံးဖြတ်ထားတယ်လေခင်ဗျာတဲ့အဲ့ဒါကြတော့ဟိုဆုံးဖြတ်ထားတာမျိုးတော့မရှိဘူးမော်အဓိကတော့အမေကြီးပုံမှာပဲမူတည်ပါတယ်အမေကြီးရဲ့သဘောကျမှလည်းကိုကသဘောကျမယ်နောက်ပြီးတော့ဒီဟိုဟာပေါ့အိမ်အောင်ပြုမယ်ငါဒီရွယ်မှာအိမ်အောင်ပြုကိုပြုမယ်ဆိုပြီးဆုံးဖြတ်ထားတာမျိုးတော့မရှိဘူးဟိုအိမ်အောင်ကြီးဆိုတော့ဒါဘယ်လိုပြောရမလဲအဲကန်တရားပဲကိုကဒီချိန်မှာဒီလိုကြီးဆိုပြီးတော့ဒီလိုအိမ်အောင်ပြုတ်မယ်ဆိုပြီးတော့အလင်းစလိုဆုံးဖြတ်လိုက်လို့ရတဲ့အရာမျိုးမဟုတ်ဘူးပေါ့နော်အခုလက်ရှိကတော့အမကဒီလိုအိမ်အောင်ပြုတ်ဖို့အတွက်ဆိုပြီးတော့တတ်မှတ်ထားတဲ့အရွယ်မျိုးမရှိဘူးတတ်မှတ်ထားတဲ့အချိန်လည်းမရှိဘူးအိမ်အောင်ပြုတ်မယ်ဆိုပြီးဆုံးဖြတ်ထားတာမျိုးလည်းမရှိပါဘူးရမုံဘူးတဲ့ပညာရေးအကြောင်းလေးလည်းသိကျင်ပါတယ်မမတဲ့အမက English major နဲ့ဘွဲရထားတယ်နောက်ပြီးတော့ Business Management ကိုမှ Tena Uban University ကနေပြီး Diploma ဘွဲယူထားပါတယ်ဒီမှဆိုင်းမိုင်ကိုအခုလိုမျိုး Facebook ကနေပြီးစိတ်ဝင်စားနဲ့မေးခွန်းလေးမေးပေးကြပြည်သက်တဲ့အားလုံးကျေးဇူးများကြီးတင်ပါတယ်အာဒီမိုကောက်ငယ်အိမ်မဆန်လန်းတစ်လျှောက်မှာတောက်လျှောက်အကြီးကျယ်အားပေးလာကြတဲ့အတွက်တကယ်ဝမ်းသာတယ်တကယ်လည်းကျေးဇူးများကြီးတင်ပါတယ်နောက်ထပ်ကြက်ကလေးရဲ့ကောင်းငယ်ဇက်လန်တွဲလေးကြလို့ရှိရင်လည်းထွက်လာလို့ရှိရင်ပြည်သက်ကြီးအားပေးပါအောင်လို့နောက်ထပ်လည်းပြည်သက်တွေအတွက်အများကြီးကြိုးစားနေမှာပါလို့အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်